ဒီနေ့အသက်ရည်ဤအရင်မြစ်ဖြစ်တော်မူသောကောင်းကင်အမေဆိုတဲ့ခေါင်းစဉ်နဲ့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုအတူတကွလေ့လာကြရအောင်။ Lawrence လို့ခေါ်တဲ့လူတစ်ယောက်အကြောင်းကိုတင်တို့နဲ့အတူကျွန်တော်မျှဝေခဲ့ပူပါတယ်။သူနဲ့အာရေဗျနိုင်ငံကလူတချို့ကို Paris ကနေဖိတ်ကြားခဲ့ပါတယ်။တင်တို့သိကြတဲ့အတိုင်းအာရေဗျတက်ကန်နေရမှာရေဟာအဲ့ဒီနေရာမှာနေထိုင်တဲ့သူတွေအတွက်အရန်အဖို့တက်တဲ့အရာတစ်ခုဖြစ်ပါတယ်။ဒီနေ့မှာ Lawrence ဟာအာရေဗျလူတွေနဲ့အတူ Paris ကဟိုတယ်တစ်ခုမှာတည်ရင်ရေပိုက်ကောင်းကိုဖွင့်လိုက်တဲ့အချိန်မှာရေကပန်းထွက်လာခဲ့ပါတယ်။အာရေဗျလူတွေဟာရေရှားပါတဲ့နေရာကနေလာခဲ့တာဖြစ်တဲ့အတွက်အဲ့ဒါဟာသူတို့တစ်ခါမှမတွေ့ဘူးတဲ့အရာဖြစ်ခဲ့ပါတယ်။သူတို့ခီးစဉ်အလုံးပြီးသွားတဲ့နောက်မှာအာရေဗျလူတွေဟာအဲ့ဒီနေ့မှာပြန်ရမှာဖြစ်ပေမဲ့သူတို့ကိုဘယ်နေရာမှာမှရှာလို့မတွေ့ခဲ့ပါဘူး။နောက်ဆုံးမှာတော့ Lawrence ဟာသူတို့အခန်းထဲမှာသူတို့ကိုရှာခဲ့ပါတယ်။သူတို့ဟာရေစင်ကနေရေပိုက်ကောင်းကိုဖြုတ်ဖို့စူးစမ်းနေတာကိုသူတွေ့ခဲ့ရပါတယ်။အဲ့ဒါကြောင့်သူဟာသူတို့ကိုဘာဖြစ်လို့ရေပိုက်ကောင်းကိုဖြုတ်ဖို့စူးစမ်းနေတာလဲလို့မေးခဲ့ပါတယ်။တကယ်လို့ဒီရေပိုက်ကောင်းကိုအာရေဗျကိုယူသွားနိုင်ရင်ရေအတွက်ထပ်ပြီးစိတ်ပူးစရာလိုတော့မှာမဟုတ်ဘူး။အဲ့ဒါကြောင့်ဒါကိုယူသွားနိုင်ဖို့ကျွန်တော်တို့စူးစမ်းနေတာပါလို့သူတို့ကပြန်ပြေခဲ့ပါတယ်။မိသားစုဝင်တို့ရေပိုက်ကောင်းတစ်ခုထဲနဲ့ရေကထွက်လာနိုင်ပါသလား။သူတို့ဟာရေရဲ့အရင်းမြစ်ကဘာလဲဆိုတာကိုမသိခဲ့တဲ့အတွက်ရေပိုက်ကောင်းကသာပိုက်ဆိုင်မယ်ဆိုရင်ရေထွက်လာလိမ့်မယ်လို့နားလည်မှုလွဲခဲ့မိပါတယ်။ဒီနေ့တရားဒေသနာကောင်းစဉ်ကအကြံပြုထားတဲ့အတိုင်းအသက်ရည်ရဲ့အရင်းမြစ်ဟာကျွန်တော်တို့အတွက်အရန်ကိုအရေးကြီးပါတယ်။ဒါဆိုရင်အသက်ရည်ရဲ့အရင်းအမြစ်ကဘာဖြစ်ပြီးတော့ဒီအရာဟာကျွန်တော်တို့ရဲ့ဝိညာဉ်အသက်တာအတွက်ဘယ်လိုမျိုးအဖို့တန်ပါသလဲ။အသက်ရည်ကိုရဖို့ဟာကျွန်တော်တို့အတွက်ဘယ်လောက်တောင်အရေးကြီးလဲဆိုတာကိုတစ်ခါပြန်ပြီးနားလည်ဖို့အချိန်ယူကြပါစို့ဒီနေ့တမန်ကျမ်းစာကနေတဆင့်ကျွန်တော်တို့ဟာဘာကြောင့်ကောင်းကင်အမေကိုလိုအပ်တာလဲဆိုတာကိုလေ့လာကြရအောင်လောကအရာတွေဟာကောင်းကင်အရာတွေရဲ့ပုံတူနဲ့အရေးဖြစ်တယ်လို့ကျွန်တော်တို့လေ့လာခဲ့ကြတယ်မဟုတ်ပါလားဒီမြေကြီးပေါ်မှာနေထိုင်တဲ့အသက်အတွက်အဓိကအရေးကြီးဆုံးအရာဟာဘာဖြစ်ပါသလဲရေပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာဟာရေဓာတ်2%ဒါမှမဟုတ်1%လောက်ဆုံးရှုံးမယ်ဆိုရင်ကျွန်တော်တို့ဟာအရင်ရင်ငတ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာရဲ့80%ကရေနဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်ရေ1%လေးပဲဆုံးရှုံးရင်တော့ကျွန်တော်တို့ဟာအရင်ရင်ငတ်ကြတာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ရဲ့ကိုယ်ခန္ဓာမှာရေဓာတ်12%ဆုံးရှုံးမယ်ဆိုရင်ကျွန်တော်တို့ဟာတေဆုံးကုန်ကြမှာဖြစ်ပါတယ်ကျွန်တော်တို့လူသားတွေဟာရေမရှိပဲကျွန်တော်တို့ရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေဒါမှမဟုတ်အသက်ဆက်ဖို့တောင်မှမလုပ်ဆောင်နိုင်ကြပါဘူးထပ်ပြီးတော့လူသားတွေရဲ့ယဉ်ကျေးမှုကိုအစပြောစေတဲ့အရာလေးခုကိုကြည့်မယ်ဆိုရင်ရေဟာလူသားတွေအတွက်ဘယ်လိုမျိုးအရေးကြီးသလဲဆိုတာကိုကျွန်တော်တို့ရှင်းရှင်းလင်းလင်းနားလည်နိုင်ပါတယ်လူသားတွေရဲ့ယဉ်ကျေးမှုကိုအစပြောစေတဲ့အရာလေးခုကဘာလဲဆိုတာကိုသင်တို့သိကြပါသလားအဲ့ဒီအရာတွေကတော့အိန္ဒုမြစ်ဝမ်းဖွံ့ဖြိုးတိုးတက်လာခြင်းမြစ်ဝါမြစ်ဝမ်းဖွံ့ဖြိုးတိုးတက်လာခြင်းမက်ဆိုပိုတေးမီးယန်ဒေသဖွံ့ဖြိုးတိုးတက်လာခြင်းနဲ့အီဂျစ်ဖွံ့ဖြိုးတိုးတက်လာခြင်းတို့ပဲဖြစ်ပါတယ်လူသားတွေရဲ့ယဉ်ကျေးမှုကိုအစပြောစေတဲ့အရာလေးခုရှိပါတယ်ဒီဖွံ့ဖြိုးတိုးတက်ခြင်းတွေကဘယ်ကနေပေါ်ထွက်လာခဲ့တာပါလဲဒီအရာအလုံးဟာမြေကမ်းနားကနေစတင်ခဲ့တာပဲဖြစ်ပါတယ်အီဂျစ်ဖွံ့ဖြိုးတိုးတက်လာခြင်းဟာနိုင်မြေကမ်းတစ်လျှောက်ကနေစတင်ခဲ့ပြီးအိန္ဒိယဖွံ့ဖြိုးတိုးတက်လာခြင်းကတော့အိန္ဒြူမြေကမ်းတစ်လျှောက်ကနေစတင်ခဲ့ပါတယ်မိသားစုဝင်တို့ရှီတုံးကဖွံ့ဖြိုးတိုးတက်လာတဲ့ပုံစံနဲ့ပတ်သက်ပြီးတင်တို့ဘလောက်သိတယ်လဲဆိုတာကိုကျွန်တော်စသတ်နေတာမဟုတ်ပါဘူးအဓိကကတော့လူသားတို့ရဲ့ယဉ်ကျေးမှုဖွံ့ဖြိုးလာခြင်းဟာမြစ်တစင်းလိုမျိုးယင်းနဲ့အနီးနားပတ်ဝန်းကျင်ကနေပဲစတင်လာနိုင်ပါတယ်အဲ့ဒါဟာလူသားနဲ့ရေကတစ်ခုနဲ့တစ်ခုခွဲခြားလို့မရနိုင်ဘူးဆိုတဲ့သက်တည်ပဲဖြစ်ပါတယ်ရည်ကျေးမှုကိုဖွံ့ဖြိုးတိုးတက်စေတဲ့အချက်လေးခုကမြစ်တွေကနေစတင်ဖြစ်လာတဲ့ဆိုတဲ့အချက်နဲ့ပတ်သက်ပြီးလူသားတွေရဲ့ဘဝနဲ့ရေအကြောင်းကိုကျွန်တော်တို့ဘယ်လိုနားလည်ရပါသလဲကျွန်တော်တို့ရဲ့အသက်နဲ့ရေဟာနီးနီးကပ်ကပ်ဆက်နွယ်နေကြတယ်ဆိုတာကိုနားလည်နိုင်ပါတယ်ရှင်းရှင်းလေးပြောရရင်သူတို့ဟာခွဲခြားလို့မရနိုင်ဘူးမဟုတ်ပါလားအခုကျေးဇူးပြုပြီးဒီပုံကိုကြည့်ပေးပါဒီအပင်ဟာဘာပင်လဲဆိုတာကိုသိပါသလားဒါကတော့နှစ်ပေါင်း2000ကြာတဲ့အစိတ်ကနေပွင့်လာတဲ့စွန်ပလုံပင်တစ်ပင်ဖြစ်ပါတယ်အီတလီနိုင်ငံကိုသွားရင်သူတို့ဟာအဲ့ဒီအပင်ရဲ့ပတ်လည်မှာအပင်ကိုကောက်ွယ်ဖို့ချန်စီယိုတိုင်တွေစိုက်ထားတာကိုသင်တို့တွေ့နိုင်ပါတယ်ဒီအပင်ဟာနှစ်ပေါင်း2000ကြာမှအစိတ်ကနေအပင်ပေါက်တာဖြစ်ပါတယ်အီတလီနိုင်ငံမဆာရာပြည်နယ်ကတမိုင်းဝင်ရဲတိုက်တစ်ခုမှာအစားအစာစတိုကန်တစ်ခုရှိခဲ့ပါတယ်အဲ့ဒီစတိုကန်အနားမှာရှေးဟောင်းသုတေသနပညာရှင်တွေဟာနှစ်ပေါင်း2000တက်တန်းရှိတဲ့မျိုးစိတ်တွေကိုရှာတွေ့ခဲ့ကြပါတယ်
ရေဒီယိုကာဘိုနေပညာသုံးတက်တန်းတွက်ချက်ချင်းကတဆင့်ဒီအစ်စ်တွေရဲ့တက်တန်းဟာတကယ်ပဲနှစ်ပေါင်း2000ရှိတာကိုအတည်ပြုနိုင်ခဲ့ပါတယ်ဒီအစ်စ်ဟာဘာနဲ့ရင်ဆိုင်ရတဲ့အခါဒီလိုအပင်တပင်ဖြစ်လာခဲ့တာပါလေအစ်စ်ဟာရေနဲ့ထိတွေ့ပြီးအညွန့်ထွက်လာပြီးတော့အပင်ပေါက်လာတာဖြစ်ပါတယ်ဒီအရာဟာအသက်တစ်ခုဖြစ်တည်နိုင်ဖို့အတွက်ရေကိုဘလောက်အထိအမှန်တကယ်လိုအပ်လဲဆိုတာကိုပြသနေတယ်မဟုတ်ပါလားဒီအချက်ကိုစဉ်းစားရင်ဒီနေ့တရားဒေသနာခေါင်းစဉ်ကဘာဖြစ်ပါသလဲဒီခေါင်းစဉ်ဟာအမေကအသက်ရည်ရဲ့အရင်အမြင့်ဖြစ်တယ်လို့ဆိုလိုနေတာပဲဖြစ်ပါတယ်အသက်ရည်ရဲ့အရင်အမြင့်နဲ့ပတ်သက်ပြီးဖျားသခင်ရဲ့နှုတ်ကပတ်တော်ကိုတမန်ကျမ်းစာကနေတဆင့်လေ့လာကြည့်ကြပါစို့ရုပ်ပိုင်းဆိုင်ရာရှုထောင့်ကနေကြည့်ရင်တော့ကိုခန္ဓာဟာရေမရှိဘဲအသက်မရှင်နိုင်ပဲကိုခန္ဓာထဲကနေရေဓာတ်100ရာခိုင်နှုန်းဒါမှမဟုတ်2ရာခိုင်နှုန်းလောက်စိုးစိုးရင်တော့မှရေအရငတ်တယ်လို့ခံစားရပါတယ်တကယ်လို့ကျွန်တော်တို့ဟာရေဓာတ်12ရာခိုင်နှုန်းလောက်စိုးချုံပြီးဆိုရင်တေလူနီပါဖြစ်နိုင်ပါတယ်တဲကနေရာထဲမှာရေကရွှေထက်ပိုတန်ဖို့ရှိပါတယ်အီဂျစ်ပြည်ရဲ့မင်းသားဆိုတဲ့အနီမေးရှင်းရုပ်ရှင်တစ်ခုမှာဒီအချက်ကိုဖော်ပြတဲ့စာသားတစ်ခုရှိပါတယ်တဲကနေရာထဲမှာအေးမြကြည်လင်တဲ့စက်ရင်တွင်တွင်ဟာရွှေတွင်တွင်ထက်ပိုအဖို့တန်ပြီးပြောက်တဲ့တိုးတကောင်အတွက်တိုးထင်းဟာချမ်းသာတဲ့ရှင်ပြင်းထက်ပိုကြီးမြတ်တယ်ဒီအကြောင်းအရာတွေကနေတဆင့်ရေဟာအသက်ရှင်ဖို့အတွက်ဘယ်လောက်တောင်အရေးကြီးလဲဆိုတာကိုကျွန်တော်တို့နားလည်နိုင်ပါတယ်နှစ်ပေါင်း2000တက်တန်းရှိတဲ့မျိုးစစ်တောင်မှရေမရတဲ့အချိန်မှာအိပ်ပျော်နေခဲ့ပါတယ်ဒါပေမဲ့ရေနဲ့ထိတွေ့လိုက်တဲ့အချိန်မှာတော့သူ့ရဲ့အသက်ဟာပြည့်ရှင်လာပြီးသူ့ရဲ့မူလလုပ်ငန်းဆောင်တာတွေနဲ့ရည်ရွယ်ချက်တွေကိုပြန်လည်လှုပ်ဆောင်လာခဲ့ပါတယ်ဒီလိုပါပဲကျွန်တော်တို့ရဲ့ဝိညာဉ်တွေဟာအသက်ရည်ကိုမရရှိဘူးဆိုရင်ဝိညာဉ်ရေးရာအရာတေတာနဲ့အတူတူပဲဖြစ်ပါလိမ့်မယ်ဒါဆိုရင်ဒီလိုမျိုးအဖို့တန်တဲ့အသက်ရည်ကိုကျွန်တော်တို့စီဘယ်သူကပေးမှာပါလဲကျွန်တော်တို့ဟာရုပ်ပိုင်းဆိုင်ရာရည်ကိုရေပိုက်ကောင်းကနေတဆင့်လိုချင်တဲ့အချိန်တိုင်းမှာရရှိနိုင်ပါတယ်ဒါပေမဲ့ဒီနေ့မှာဝိညာဉ်ရေးရာအသက်ရည်ကိုကျွန်တော်တို့စီဘယ်သူကပေးမလဲဆိုတာကိုကျွန်တော်တို့ကြည့်ဖို့လိုအပ်ပါတယ်ဗျာဒိကျမ်းအခန်းကြီး20ခန်းငယ်7ကိုကြည့်ကြရအောင်ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကလာခဲ့ပါဟုဆိုကြ၏ကြားတော်သူကလည်းလာခဲ့ပါဟုဆိုပါစေရင်ငတ်တော်သူသည်လာပါစေအလိုရှိတော်သူသည်အဖိုးကိုမပေးဘဲအသက်ရည်ကိုယူပါစေဒီကျမ်းပိုင်းအရာအဖိုးတန်တဲ့အသက်ရည်ကိုကျွန်တော်တို့စီဘယ်သူကခွင့်ပြုပေးမှာပါလဲဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးဖြစ်ပါတယ်ကျွန်တော်တို့စီအသက်ရည်ကိုပေးတဲ့ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကိုကျွန်တော်တို့မမှန်ကန်နားမလည်ဘူးဆိုရင်ဘယ်လိုဖြစ်သွားမှာပါလဲဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကိုမသိပဲအသက်ရည်ကိုကျွန်တော်တို့လက်ခံရနိုင်မှာပါလားအာမုတ်အနာဂတ်ကျမ်းအခန်းကြီး၈အရာတလောကလုံးဟာဝိညာဏဆိုင်ရာငတ်မှုခေါင်းပါခြင်းကိုကြုံနေရပါတယ်လူများစွာဟာအသက်ရည်ကိုရှာဖို့အတွက်ပင်လယ်တစ်ပါးကနေတစ်ပါးတိုင်အောင်အပြေးသွားကြပေမဲ့သူတို့ဟာအသက်ရည်ကိုရှာတွေ့မှာမဟုတ်ဘူးလို့တမန်ကျမ်းစာကကြိုတင်ဟောပြောထားပါတယ်ဒါဆိုရင်သူတို့ဟာအသက်ရည်ကိုဘာဖြစ်လို့ရှာမတွေ့နိုင်ကြမှာပါလဲအကြောင်းရင်းကဘာပါလဲသူတို့ဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကိုမသိလို့ပဲဖြစ်ပါတယ်ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကအသက်ရည်ကိုလက်ခံပါလို့ပြောခဲ့ပါတယ်ဝိညာဉ်တော်ကဘယ်သူပါလဲတုံမတဆူသင်္ကန်းစာကနေတဆင့်ခမဲတော်သားတော်နဲ့တရှင်သောဝိညာဉ်တော်တို့ကတပါးတည်းဖြစ်တယ်ဆိုတာကိုကျွန်တော်တို့လေ့လာခဲ့ကြတယ်မဟုတ်ပါလားဒါကခမဲတော်သားတော်နဲ့တရှင်သောဝိညာဉ်တော်တို့ဟာတပါးတည်းသောတူညီတဲ့ဘုရားသခင်ဖြစ်တယ်လို့ဆိုလိုနေတာမဟုတ်ပါလားခမဲတော်ဖခင်ယေဟောဝါသားတော်ဖခင်ယေရှုခရစ်နဲ့တရှင်သောဝိညာဉ်တော်ဖခင်နာမတိအန်ဆန်ဟုံးတို့ဟာခြားနာတဲ့သူတွေမဟုတ်ပဲတဆူတီးသောဘုရားသခင်ပဲဖြစ်ပါတယ်အဲ့ဒါကြောင့်ရှင်းမဖော်ပြခဲ့တဲ့ကျမ်းပိုက်ထဲမှာဝိညာဉ်တော်ဟာအဖေဖျားသခင်ကိုရည်ညွှန်းပါတယ်။ဒါဆိုရင်အဖေဖျားသခင်ရဲ့မင်္ဂလာဆောင်သူတို့သမီးကဘယ်သူပါလဲ။သူကတော့အမေဖျားသခင်ဖြစ်ပါတယ်။တနည်းနဲ့ပြောရရင်ဒီကျမ်းပိုက်ကသင်ပေးနေတာကတော့အဖေဖျားသခင်နဲ့အမေဖျားသခင်ကရင်ငတ်တော်သူတိုင်းအဖိုးကိုမပေးဘဲအသက်ရည်ကိုလာယူပါဟုဆိုကြ၏လို့ပဲဖြစ်ပါတယ်။ဒီကြိုတင်ဟောစကားအရာကဘာပေါ်မှာရှင်သန်နေတော့မှကျွန်တော်တို့ဟာအဖေဖျားသခင်နဲ့အမေဖျားသခင်ကိုရှာဖွေကြရမှာပဲဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း2000ယေရှုခရစ်ဒီမြေကြီးကိုကြွလာတော့ကသူဟာဖျားသခင်ကိုမသိပဲဘယ်သူမှအသက်ရည်ကိုမရနိုင်ဘူးလို့ရှင်းရှင်းလင်းလင်းဖော်ပြခဲ့ပါတယ်။ရှင်ယောဟန်ခရစ်ယာန်ခန်းကြီး၄အခန်းငယ်30ကိုကြည့်ကြရအောင်။ယေရှုကလည်းဖျားသခင်ကျေးဇူးတော်ကို၎င်းငါတောက်ဖို့ရေးပေးပါဟုဆိုတော်သူကအဘယ်သူဖြစ်သည်ကို၎င်းတင်သည်သိလျင်
ထိုသူကိုတောင်းလိမ့်မည်ထိုသူသည်လည်းအသက်ကြီးကိုပိတ်လိမ့်မည်ဟုပြန်၍မိတော်မူသော 그가 생수 즉 생명수를 내게 주었으리라고 이렇게 일러주고 있습니다. လွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကယေရှုခရစ်ကရှာမရိအမျိုးသမီးနဲ့စကားပြောတဲ့မြေခွန်းဖြစ်ပါတယ်အသက်ကြီးကိုရဖို့အတွက်ကျွန်တော်တို့ကိုဘယ်သူကအသက်ကြီးပေးလဲဆိုတာကိုသိရမှာဖြစ်ပါတယ်အရင်ဦးဆုံးဘယ်သူကိုတောင်းရမလဲဆိုတာကိုကျွန်တော်တို့သိဖို့လိုအပ်ပါတယ်ဒုတိယအနေနဲ့ကျွန်တော်တို့ဟာအသက်ကြီးကိုရရှိဖို့အတွက်ယုံကြည်ရမှာဖြစ်ပါတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီးခွန်အခန်းငယ်30ခွန်ကိုတွားကြည့်ကြရအောင်ထိုပွဲကိုခံ၍နောက်ဆုံးဖြစ်သောနေ့မြတ်၌ယေရှုသည်ရက်၍ကြွေးကြော်တော်မူသည်ကရင်ငတ်သောသူရှိလျင်ငါထံသို့လာ၍တောက်လော့ငါကိုယုံကြည်သောသူသည်ကျမ်းစာလာသည့်အတိုင်းအသက်ရည်ထွက်ရာစိုင်းရည်တွေဖြစ်လိမ့်မည်ဟုမိန့်တော်မူ၏ဒီကျမ်းပိုက်မှာဘယ်လိုလူမျိုးတွေကအသက်ရည်ကိုရရှိနိုင်ပါသလဲငါကိုယုံကြည်သောသူသည်အသက်ရည်ထွက်ရာစိုင်းရည်တွေဖြစ်လိမ့်မည်အသိပညာတတ်တာဟာဘာမှအဓိပ္ပာယ်မရှိပါဘူးကျွန်တော်တို့ဟာယုံကြည်ကြရမှာဖြစ်ပါတယ်ယေရှုခရစ်ဟာယုံကြည်သောသူတိုင်းအသက်ရည်ထွက်ရာစိုင်းရည်တွေဖြစ်လိမ့်မည်လို့ပြောပြီးကျွန်တော်တို့ကိုနှိုးဆော်ပေးခဲ့ပါတယ်ဗျာဒိကျမ်းအခန်းကြီး20နှစ်ထဲမှာကျွန်တော်တို့အတည်ပြုပြီးသလိုဝိညာဉ်တော်ဟာအဖေဖျားသခင်ဖြစ်ပါတယ်ဒါဆိုရင်မင်္ဂလာဆောင်သူတို့သမီးကဘယ်သူပါလဲသူဟာကျွန်တော်တို့အဖေရဲ့သူတို့သမီးဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့အမေဖြစ်တယ်ဆိုတာကိုအလွယ်တကူနားလည်နိုင်ပါတယ်အဖေကိုဗျာဒိကျမ်းအခန်းကြီး21ထဲမှာအတည်ပြုကြရအောင်ဗျာဒိကျမ်းအခန်းကြီး21အခန်းငယ်ကိုနောက်ဆုံးသောဘေးဒဏ်9ပါးနှင့်ပြည့်သောဖလား9လုံးကိုဆောင်သောကောင်းဝိတ္တမန်9ပါးတွင်တပါးတီလာပြင်းလျင်ငါ့ကိုနှုတ်ဆက်၍လာခဲ့ပါတိုးတငယ်၏ခင်မွန်းလေးဟူသောမင်္ဂလာဆောင်သူတို့သမီးကိုငါပြမယ်ဟုပြောဆိုလျက်တိုးတငယ်ကဘယ်သူပါလဲအဲ့ဒါဟာကြောက်ကြပူဇံရှိတဲ့ဘုရားသခင်ကျွန်တော်တို့ရဲ့အဖေကိုကိုစားပြုနေပါတယ်ဒါဆိုရင်ကျွန်တော်တို့အဖေရဲ့မိမဖြစ်တဲ့မင်္ဂလာဆောင်သူတို့သမီးကဘယ်သူပါလဲကျွန်တော်တို့ရဲ့အမေဖြစ်ပါတယ်တိုးတငယ်၏ခင်မွန်းလေးဟူသောမင်္ဂလာဆောင်သူတို့သမီးကိုငါပြမယ်ဟုပြောဆိုလျက်ကြီးမြတ်သောတောင်သို့ဝိညာဉ်တော်အားဖြင့်ငါ့ကိုဆောင်သွား၍တန်ရှင်သောယေရုရှလင်မြို့သည်ဘုရားသခင်၏ဘုန်းတော်နှင့်ပြည့်စုံလျက်ဘုရားသခင်အထံတော်ကောင်းကင်ဘုံမှဆင်းသက်သည်ကိုငါအားပြလေ၏မင်္ဂလာဆောင်သူတို့သမီးကဘယ်သူလဲဆိုတာကိုပြမယ်လို့ကောင်းကင်တမန်ကရှင်းရှင်းလင်းလင်းပြောခဲ့ပါတယ်ဒါပေမဲ့သူဟာယေရုရှလင်ကိုပြခဲ့ပါတယ်ဒီကျမ်းပိုက်မှာဘုရားသခင်ရဲ့အရေးကြီးတဲ့အလိုတော်ပါဝင်နေပါတယ်ဂလာတိဩဝါဒစာခန်းကြီး၄ထဲမှာမိဘကျမ်းပိုက်ကိုရှာဖွေကြည့်ကြရအောင်ဂလာတိဩဝါဒစာခန်းကြီး၄ခန်းငယ်26အပေါ်မှာရှိသောယေရုရှလင်မြို့မူကတနည်းနဲ့ပြောရရင်ကောင်းကင်မှာရှိတဲ့ယေရုရှလင်ကခတ်သေးသောငါတို့၏ဘယ်သူပါလဲတမန်ကျမ်းစာဟာအပေါ်မှာရှိတဲ့ယေရုရှလင်မြို့မူကခတ်သေးသောငါတို့၏အမိဒီဟုသောကျုံမမဟုတ်သောမိမဖြစ်သည်ဆိုပြီးတိကျတဲ့အဖြစ်ကိုကျွန်တော်တို့စီပေးထားပါတယ်ဒါဆိုရင်အသက်ကြီးကိုပေးနေတဲ့ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးတို့ဟာတကယ်ပဲအဖေဖျားသခင်နဲ့ဘယ်သူပါလဲအမေဖျားသခင်သူတို့ဟာသူတို့ရဲ့သားသမီးတွေကိုအသက်ရလာပြီးယူဖို့ခေါ်နေတာကိုကျွန်တော်တို့တွေ့နိုင်ပါတယ်ရေဟာကိုခနာအသက်ဆက်ရှင်ဖို့အတွက်အရေးကြီးဆုံးလိုအပ်တဲ့အရာဖြစ်တယ်လို့ကျွန်တော်တို့ရဲ့ဝိညာဏအသက်အတွက်လည်းအတူတူပဲဖြစ်ပါတယ်ဝိညာဏကဘာမှာတော့အသက်ရည်ဟာကျွန်တော်တို့အသက်ဆက်ရှင်ဖို့အတွက်အမှန်တကယ်ပဲလိုအပ်ပါတယ်ကောင်းကင်နဲ့မြေကြီးရဲ့ဆက်ဆက်မှုဟာဘယ်လိုပါလဲကဘာပေါ်ကအရာတွေဟာကောင်းကင်မှာရှိတဲ့အရာတွေရဲ့ပုံတူနဲ့အရေးဖြစ်ပါတယ်ဒီလိုနဲ့ကောင်းကင်ကနေလာတဲ့အသက်ရည်ဟာကဘာမြေပေါ်ကရေလိုပဲအရေးကြီးတယ်ဆိုတာကိုကျွန်တော်တို့နားလည်နိုင်ပါတယ်ကျွန်တော်တို့ဟာကျွန်တော်တို့စီအသက်ရည်ကိုပေးနိုင်တဲ့သူစီကိုတွားရမှာဖြစ်ပါတယ်ဒီနောက်ဆုံးတော့ခေတ်မှာကောင်းကြီးမင်္ဂလာကိုခံရတဲ့သူဟာအဖေဖျားသခင်နဲ့အမေဖျားသခင်ကိုတွေ့တဲ့သူပဲဖြစ်ပါတယ်အဖေဖျားသခင်နဲ့အမေဖျားသခင်ကိုယုံကြည်တဲ့သူဟာအမှန်တကယ်ကောင်းကြီးရှိတဲ့သူပဲဖြစ်ပါတယ်ဘာကြောင့်လဲဆိုရင်ယုံကြည်တဲ့သူတိုင်းအသက်ရည်ထွက်ရာစိုင်းရည်တွေဖြစ်လိမ့်မယ်လို့ဖျားသခင်ဂရုပြုတော်မူခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်အခုကောင်းကင်အမေနဲ့ပတ်သက်ပြီးဓမ္မောင်ခေပရောဖက်တွေကဘယ်လိုတက်တည်ပြုပြီးကြိုတင်ဟောပြောထားတယ်လဲဆိုတာကိုကြည့်ကြရအောင်စာခရစ်အနာဂတ်ကျမ်းအခန်းကြီး14ကိုတွားကြည့်ကြရအောင်အခန်းငယ်ခွန်နေ့မဟုတ်ညမဟုတ်ထာဝရဘုရားတည်တော်မူသောနေ့ရက်တရက်ဖြစ်၍ညဦးရန်အချိန်ရောက်မှလင်းလိမ့်မည်ထိုနေ့ရက်၌ကျမ်းစာထဲကထိုနေ့ရက်ဆိုတာဟာနောက်ဆုံးသောနေ့ရက်ကိုဆိုလိုနေတာမဟုတ်ပါလားထိုနေ့ရက်၌အသက်ရည်သည်အသက်ရည်ဟာဘယ်ကနေစီးထွက်လာမှာပါလဲဂျေရုရှလင်မြို့မှာထွက်၍နွေကာလဖြစ်စေဆောင်းကာလဖြစ်စေအရှိပင်လယ်သို့တဝက်အနောက်ပင်လယ်သို့တဝက်စီးသွားလိမ့်မည်ဒီအသက်ရည်ဟာအစမပြတ်စီးထွက်လာနေပါတယ်
အဲ့ဒီရေဟာဘယ်ကနေစီးထွက်လာခဲ့ပါသလဲ 보니까 예루살렘 마. 솟아나더라고 했습니다. ဂလာတိဩဝါဒစာအခန်းကြီး၄အရာယေရုရှလင်ကဘယ်သူပါလဲအပေါ်မှာရှိသောယေရုရှလင်မြို့မူကခတ်သေးသောငါတို့၏အမိဒီဟုသောကျွန်မမဟုတ်သောမိန်းမဖြစ်သည်နောက်ဆုံးမှာကျွန်တော်တို့ဟာကျွန်တော်တို့ရဲ့အမေကဘယ်သူလဲဆိုတာကိုသိရမှာဖြစ်ပါတယ်အမေကိုယုံကြည်တဲ့သူတိုင်းအသက်ရည်ထွက်ရာစိုင်းရည်တွေဖြစ်လိမ့်မယ်လို့တမန်ကျမ်းစာကကျွန်တော်တို့ကိုသိစေနေပါတယ်ကျွန်တော်တို့ရဲ့ကောင်းကင်အမေဟာအသက်ရည်ရဲ့အရင်အမြစ်ဖြစ်ပါတယ် 근원입니다. ဒါဆိုရင်အမေစီကနေထွက်လာတဲ့အသက်ရည်ကဘယ်လိုတကိုးရှိပါသလဲဒီလောကမှာနေထိုင်နေတော့အရင်ကမကြောက်ဘူးခဲ့တဲ့အရာတွေအများကြီးကိုကျွန်တော်တို့ကြားကြရပါတယ်ဈေးဘက်မှာရစ်စစ်တဲ့ကိရိယာအမျိုးအစားအပေါင်းအများကြီးရှိတယ်လို့ကျွန်တော်ကြားခဲ့ရပါတယ်သူတို့ကဘယ်လိုကြွားချလဲဆိုတာကိုကျွန်တော်အပြည့်အဝနားမလည်ပေမဲ့လူတချို့ကရစ်စစ်နည်းတစ်မျိုးကိုကျွန်တော်တို့ရဲ့ကျမ်းမာရေးအတွက်အထောက်အကူပြုတယ်ဆိုပြီးတခြားဟာတွေထက်ပိုနေတတ်ကြပါတယ်ဒါဆိုရင်အသက်ရည်ကကျွန်တော်တို့အတွက်ဘာကိုလုပ်ပေးနိုင်လဲဆိုတာကိုရေစကြည်လအနာဂတိကျမ်းအခန်းကြီး40ခုထဲမှာကြည့်ကြပါစို့ 에스겔 ရေစကြည်လအနာဂတိကျမ်းအခန်းကြီး40ခုအခန်းငယ်1ကိုတွားကြည့်ကြရအောင် 그가 나를 데리고 ထိုနောက်မှအိမ်တော်တကားသို့တဖန်ငတ်ကိုဆောင်ခဲ့၍ 여기서 전이라 အိမ်တော်ဆိုတာဖျားသခင်ရဲ့ဗိမာန်တော်ဖြစ်တဲ့ယေရုရှလင်ဗိမာန်တော်ကိုရည်ညွှန်းပါတယ် 하고 있죠. အိမ်တော်တကားသို့တဖန်ငတ်ကိုဆောင်ခဲ့၍တကားကုံအောက်မှအရှိတ်ဘက်သို့ထွက်သောရေကိုငါမြင်၏အိမ်တော်ဦးသည်အရှိတ်သို့မျက်နှာပြု၍ရေသည်အိမ်တော်တကားကုံလက်ရအောက်ရေပလင်တော်တောင်ဘက်မှစီးသွားလေ၏တဖန်မြောက်တကားလမ်းဖြင့်ငါ့ကိုထုတ်၍ 나가서 ပြင်၌ဝဲသွားလျက်အရှိတ်သို့မျက်နှာပြုသောပြင်တကားလမ်းဝသို့ရောက်သောအခါလက်ရဘက်မှစီးသောရေကိုငါမြင်၏ 그 우편에서 섬이어 나오더라. ကျိုးကိုကင်သောသူသည်အရှိတ်သို့သွားပြီးလျှင်အတောင်တစ်ထောင်စိအောင်တိုင်း၍နောက်ကိုရေကူးစေ၏ရေသည်ဖမျက်သို့မီလေ၏ 물이 발목에 오르더니 တပံအတောင်တစ်ထောင်စိအောင်တိုင်း၍ရေကူးစေပြန်လျှင်ရေသည်ဒုကိုမီလေ၏တပံအတောင်တစ်ထောင်စိအောင်တိုင်း၍ကူးစေပြန်လျှင် 건너게 하시니 ရေသည်ခါကိုမီလေ၏တပံအတောင်တစ်ထောင်စိအောင်တိုင်းသောအခါမကူးနိုင်သောမြစ်ဖြစ်လေ၏ 강이 된지라고 했습니다. လူတစ်ယောက်ဟာအတောင်တစ်ထောင်ကိုတိုင်းတာပြီးနောက်ထပ်အတောင်တစ်ထောင်ကိုတိုင်းတာလေလေအသက်ရည်မြစ်ကပိုပြီးနှက်လာလေလေဖြစ်ခဲ့ပါတယ် 깊어지고 길어집니다. ဒါဟာလူသားအလုံးစီကိုစီစဉ်သွားတဲ့အသက်ရည်နဲ့ပတ်သက်တဲ့ယူပါယုံတစ်ခုဖြစ်ပါတယ် 표현했습니다. အစပိုင်းမှာတော့ရေဟာဖမျက်အထိပဲရှိခဲ့ပါတယ် 밖에 안 되었습니다. 그러나 ဒါပေမဲ့အတောင်တစ်ထောင်တိုင်းပြီးတဲ့နောက်မှာရေကဒူးကိုရောက်ခဲ့ပါတယ် 됐습니다. နောက်ထပ်အတောင်တစ်ထောင်ကိုတိုင်းတဲ့အချိန်မှာခါကိုမီသွားခဲ့ပါတယ် 그런 아주 깊은 생명수 အသက်ရည်ဟာအများကြီးတိုးလာပြီးတော့နေရာတိုင်းကိုစီစဉ်သွားခဲ့ပါတယ် 거기서 ထပ်ပြီးတော့အတောင်တစ်ထောင်တိုင်းတဲ့အချိန်မှာ 해보니까 အဲ့ဒီရေကဘယ်သူမှမကူးနိုင်တဲ့မြစ်ဖြစ်လာခဲ့ပါတယ် 이 되었더라고 했습니다. အစပိုင်းမှာဒီရေကစမ်းချောင်းတေးသေးလေးတစ်ခုလို့ထင်ရပေမဲ့ရေကဆက်ပြီးစီးထွက်လာတဲ့အချိန်မှာတော့ဘာဖြစ်သွားခဲ့ပါသလဲ 어떻습니까? 그 ရေကတဖြည်းဖြည်းနဲ့တစ်ထက်နဲ့လာပြီးဘယ်သူမှမကူးဖြတ်နိုင်တဲ့ကြီးမားတဲ့မြစ်ကြီးဖြစ်သွားခဲ့ပါတယ် 그런 엄청난 강물이 되었더라고 했습니다. ဗျာဒိကျန်ခန်းကြီးနဲ့စနေထဲမှာဒီမြစ်ကိုအသက်ရည်မြစ်လို့ဖော်ပြထားပါတယ် 라고 했죠. အခက်ငယ်လေးကိုဆက်လက်ပြီးကြည့်ကြရအောင် 다시 တပံအတောင်တစ်ထောင်စိအောင်တိုင်း၍ရေကူးစိပြန်လျင်ရေသည်ဒူးကိုမီလေ၏ 다시 တပံအတောင်တစ်ထောင်စိအောင်တိုင်း၍ကူးစိပြန်လျင်ရေသည်ခါကိုမီလေ၏တပံအတောင်တစ်ထောင်စိအောင်တိုင်းသောအခါမကူးနိုင်သောမြစ်ဖြစ်လေ၏ 못할 강이 된지라. 그 ရေထားသောကြောင့်နှင်း၍မကူးနိုင် 할 물이요. ခြေထောက်၍မမိပဲကူးရသောမြစ်ဖြစ်၏ 강이더라. ထိုသူကအချင်းလူသားဤအရာကိုမြင်ပြီးမဟုတ်တော့ဟုပြောပြီးမှ 아시고 တပံငါ့ကိုခေါ်သွား၍ 강가로 မျက်နှာသို့ပြန်စေ၏ 내가 ပြန်စဉ်အခါမျက်နှာနှစ်ဖက်၌မြတ်စွာသောအပင်တို့ကိုငါမြင်၏ 힘이 많더라. 그가 ထိုသူကလည်းဤရေသည်အရှိတို့စီး၍ 향하여 흘러서 တိုးတို့လျှောက်ပြီးမှအိုင်ထဲသို့ဝင်တက်သောအပြင် 이 흘러가는 아이디 물로 그 ဘယ်လိုဖြစ်လာပါသလဲ 어찌 된다고 했죠? ချိုလိမ့်မည် 보상함을 얻을지라고 했습니다. အသက်ရှင်၍လှူရှားတတ်သောတရဝအမျိုးမျိုးတို့သည် 강물이 ထိုမြစ်ရေတနည်းနဲ့ပြောရရင်ထိုအသက်ရေကျောက်သမျှသောအရက်တို့၌ 어찌 됩니까? ဘယ်လိုဖြစ်သွားမှာပါလဲအသက်ရှင်၍ 라고 했습니다. ခုနတော့ကစုံပလူပင်နဲ့ပတ်သက်ပြီးတင်တို့ကိုပြခဲ့တာမှတ်မိပါသလား 물이 닿지 아니하면 အစစ်ဟာရေနဲ့မထိတွေ့ခင်အချိန်မှာနှစ်ပေါင်း2000နီးပါးလောက်အစစ်အနေနဲ့ပဲရှိနေခဲ့ပါတယ် 물이 ဒါပေမဲ့ရေနဲ့ထိတွေ့လိုက်တဲ့အချိန်မှာတော့အစစ်ထဲမှာရှိတဲ့အသက်ဟာလှုပ်ရှားလာပြီးစတင်ဖူးပွင့်လာခဲ့ပါတယ်မိသားစုဝင်တို့အသက်ရည်မှာဒီလိုအစွမ်းတကုရှိတဲ့အတွက် 어찌 ကျွန်တော်တို့ဟာအဖေနဲ့အမေရဲ့အကြောင်းကိုဟောပြောဖို့ဘယ်လိုလုပ်တုတ်ဆိုင်နေနိုင်မှာပါလဲအခက်ငယ်ကိုဆက်လက်ကြည့်ကြရအောင် 강물이 이르는 곳마다 အသက်ရှင်၍လှုပ်ရှားတတ်သောတရဝအမျိုးမျိုးတို့သည်
ထိုမြေရောက်သည်များသောအရတို့၌အသက်ရှင်၍အလုံးများစွာသောငါတို့လည်းရှိကြလိမ့်မည်ထိုမြေသည်ချိုသောကြောင့် 얻을 것이다 하고 했습니다. ဗျာဒိကျမ်းအခန်းကြီး7ခန်းငယ်15အရာပင်လယ်ဆိုတာလူအတိုင်းဝိုင်းကိုဆိုလိုနေတာမဟုတ်ပါလား 되어 있지 않습니까? တလောကလုံးကိုအသက်လန်းစီခေါ်ဆောင်ပေးဖို့အတွက်ကျွန်တော်တို့ဟာအသက်ရည်ရဲ့အရင်းမြစ်ဖြစ်တော်မူတဲ့အမေအကြောင်းကိုလူသားအလုံးစီသိစေရမှာဖြစ်ပါတယ်သူတို့အနေနဲ့အမေကိုယုံကြည်မှုရှိဖို့အတွက်ဖျားသခင်ရဲ့အလိုတော်ကိုကျွန်တော်တို့ဝင်မြကြရမှာဖြစ်ပါတယ်ရောက်သမျှသောအရက်တို့၌တရဝအမျိုးမျိုးတို့သည်အသက်ရှင်ကြလိမ့်မည်အခန်းငယ်30ဖြစ်ပါတယ်အိုင်နာမှာတငါတို့သည်ရက်၍အင်္ဂတိရွာမှာစ၍အင်းနေကလေးရွာတိုင်အောင်ပိုက်ခွန်ပြချက်ရာအရက်ဖြစ်လိမ့်မည်ငါအမျိုးမျိုးတို့သည်မဟာပေလင်ငါကဲ့သို့အလုံးများပြားကြလိမ့်မည်ရှုံးပွဲရည်နေရှုံးရည်ရည်မူကားမချိုရအစင်ငံရလိမ့်မည်မြေကနာနှစ်ဖက်၌စားကြကောင်းသောအပင်အမျိုးမျိုးပေါ်ကြလိမ့်မည်အရွက်လည်းမညှိုးမနွမ်းရအသီးလည်းမပြတ်ရလှတိုင်းအစင်နှုတ်သောအသီးကိုတီးလိမ့်မည်အကြောင်းမူကားထိုးရည်သည်တန်ရှင်းရဌာနထဲကထွက်သည် 그 물이 성소로 အသီးသည်စားကြဖို့ဖြစ်၏အရွက်သည်လည်းအနာရောဂါငြင်းစရာဖို့ဖြစ်သည်ဟုငါအားပြောဆို၏ 될 것이다 하고 했습니다. ညီကိုမောင်နှမတို့တရဝအလုံးကိုအသက်ရှင်စေတဲ့ရေဟာအသက်ရည်ပဲဖြစ်ပါတယ် 수밖에 없습니다. ကျွန်တော်တို့ကိုအသက်ရည်ပေးနိုင်တဲ့သူဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးပဲဖြစ်ပြီးတော့သူတို့ကလွဲရင်ဘယ်သူကမှကျွန်တော်တို့ကိုအသက်ရည်မပေးနိုင်ပါဘူးရှေးစကြလအနာဂတိကျမ်းတစ်ခုကိုပဲကြည့်ရုံနဲ့တင်ကျွန်တော်တို့ဟာအသက်ရည်ကဒီလောက်တောင်တကိုးရှိတာလားလို့ပြောရင်အံ့ဩရမှာဖြစ်ပေမဲ့ဘုရားသခင်ဟာကျွန်တော်တို့ကိုတခြားမိဖက်ကျမ်းပိုက်တစ်ခုကိုလည်းပေးထားခဲ့ပါတယ်တူညီတဲ့ကြိုတင်ဟောစကားကိုဗျာဒိကျမ်းအခန်းကြီး20ထဲမှာပေးထားပါတယ်ပရောဖက်ရှေးစကြလရဲ့ယူပါယုံနဲ့တမန်တော်ယောဟန်ရဲ့ဗျာဒိတို့ဟာအတိအကျကိုတူညီပါတယ် 22장 ဗျာဒိကျမ်းအခန်းကြီး20အခန်းငယ်1တဖန်ကြောက်တလင်းကဲ့သို့ကြည်လင်၍ဖျားသခင်နှင့်တိုးတငယ်ဤပလင်တော်ထဲကထွက်သောအသက်ရည်စီးရမြစ်ကိုကောင်းကင်တမန်သည်ငါအားပြလေ၏ 하고 했습니다. ဇာဂရိအနာဂတိကျမ်းအခန်းကြီး14အရာအသက်ရည်ဟာဘယ်ကနေစီးထွက်လာပါသလဲအသက်ရည်သည်ယေရုရှလင်မြို့မှထွက်၍နွေကာလဖြစ်စေဆောင်းကာလဖြစ်စေအရှိပင်လယ်သို့တဝက်အနောက်ပင်လယ်သို့တဝက်စီးသွားလိမ့်မည်လို့ပြောထားပါတယ်ဗျာဒိကျမ်းအခန်းကြီး20မှာတော့အသက်ရည်သည်ဖျားသခင်၏ပလင်တော်မှစီးထွက်လာ၏ဒါဟာအသက်ရည်ရဲ့အရင်းအမြစ်ဖြစ်တယ်လို့ပြောထားပါတယ်တမန်တော်ယောဟန်ရဲ့ဗျာဒိထဲမှာပြသထားတဲ့ဖျားသခင်ရဲ့ပလင်ဟာဘာကိုရည်ညွှန်းနေတာပါလဲ 예레미야 ယေရမိအနာဂတိကျမ်းအခန်းကြီး3ခန်းငယ်7ကိုတွားကြည့်ကြရအောင် 그때 ထိုအခါယေရုရှလင်မြို့ကိုထာဝရဘုရား၏ပလင်ဟူ၍ခေါ်ကြလိမ့်မည် 그럼이 되며 လူမျိုးပေါင်းတို့သည်လည်းထာဝရဘုရား၏နာမတော်ကိုအမိပြု၍ 이름으로 인하여 ထိုပလင်သို့စီးဝေးကြလိမ့်မည်နောက်တစ်ဖန်မိမိတို့၌သို့သောစိတ်နှလုံးခိုင်မာခြင်းသဘောသို့လိုက်၍မကျင့်ရကြ 유다 족속이 ထိုကာလ၌ယူဒအမျိုးသည်ဣသရေလအမျိုးနှင့်ပေါင်းဖော်လျက်မျက်မနာအရက်ကတစုတည်းလာ၍တင်တို့ဘိုးဘေးများအမွေခံဖို့ငါပေးပူသောပြည်သို့ရောက်ကြလိမ့်မည် 여기에 ယေရုရှလင်မြို့ကိုထာဝရဘုရားသို့မဟုတ်ဘုရားသခင်၏ပလင်ဟူ၍ခေါ်ဝေါ်ကြလိမ့်မည်လို့ရေးသားထားပါတယ် 것이다 하고 했습니다. ဗျာဒိကျမ်းအခန်းကြီး22ကိုပြန်ကြည့်ကြရအောင် 다시 돌아옵시다. ဗျာဒိကျမ်းအခန်းကြီး22ခန်းငယ်1 보겠습니다. တဖန်ကြောက်တလင်းကဲ့သို့ကြည်လင်၍ဖျားသခင်နှင့်တိုးတငယ်ဤပလင်တော်ထဲကထွက်သောအသက်ရည်စီးရမြစ်ကိုကောင်းကင်တမန်သည်ငါအားပြလေ၏အသက်ရည်ဟာအဲ့ဒီနေရာကနေစီးထွက်လာတယ်လို့ပြောထားပါတယ်ခမဲတော်သားတော်နဲ့တန်ရှင်သောဝိညာဉ်တော်တို့ဟာတပါးတည်းသောဖျားသခင်ဖြစ်ပါတယ်အဲ့ဒီအတိုင်းပဲတိုးတငယ်ရဲ့ပလင်ဖျားသခင်ရဲ့ပလင်နဲ့ထာဝရဘုရားရဲ့ပလင်ဆိုတာဟာအတူတူပဲဖြစ်ပါတယ်ဒီနေရာမှာအသက်ရည်ကဖျားသခင်ရဲ့ပလင်ကနေစီးထွက်လာတယ်ဆိုတာဟာအသက်ရည်ကယေရုရှလင်ကနေစီးထွက်လာမယ်လို့ဆိုလိုနေတာပဲဖြစ်ပါတယ်ဒီဖော်ပြချက်ကိုထိုနေ့ရက်၌အသက်ရည်သည်ယေရုရှလင်မြို့မှထွက်၍ဆိုပြီးဇာခရိအနာဂတိကျမ်းခန်းကြီး14ထဲမှာလည်းသုံးခတ်တယ်မဟုတ်ဘူးလားဒီအဖြစ်အပျက်ကိုဖော်ပြဖို့အတွက်မတူညီတဲ့စကားလုံးတွေကိုအသုံးပြုခဲ့ပေမဲ့သူတို့ဟာအတူတူပဲဖြစ်ပါတယ်မိဖက်ကြက်ပဲနှစ်ခုကိုကျွန်တော်တို့နှိုင်းယှဉ်ကြည့်တဲ့အခါမှာသူတို့ဟာတူညီတဲ့ကြိုတင်ဟောစကားတစ်ခုတည်းကိုပဲရည်ညွှန်းနေတယ်ဆိုတာကိုကျွန်တော်တို့အတည်ပြုနိုင်တယ်မဟုတ်ပါလားဒါဆိုရင်အသက်ရည်ရဲ့အရင်းမြစ်ကဘယ်သူဖြစ်ပါသလဲယေရုရှလင်ကျွန်တော်တို့ရဲ့အမေပဲဖြစ်ပါတယ်ဒီအချက်ကိုတမန်ကျမ်းစာအဖြစ်ကျွန်တော်တို့အတည်ပြုနိုင်ပါတယ်အခန်းငယ်အနည်းကိုဆက်ပြကြည့်ကြရအောင်ဗျာဒိကျမ်းအခန်းကြီး22ခန်းငယ်1 좌우에 မြို့လမ်းမအလယ်၌၎င်းထိုမြင့်နှစ်ဖက်၌၎င်းအသက်ပင်ရှိ၏ထိုအသက်ပင်သည်အသီး12မျိုးကိုတည်တတ်၏မိမိအသီးကိုလည်းလာတိုင်းပေးတတ်၏ဒါကကျမ်းစာထဲကတခြားမြေခွင်တစ်ခုကနေတရက်ကူးချတာနဲ့တူတယ်မဟုတ်ဘူးလားရေစကြည်လအနာဂတိကျမ်းအခန်းကြီး40ခုထဲမှာကျွန်တော်တို့တွေ့ရတဲ့ယူပါယုံကိုတမန်တော်ယောဟန်စီပေးခဲ့တဲ့ဗျာဒိကျမ်းအဖြစ်လည်းပြသခဲ့ပါတယ်ဒီကျမ်းပိုင်းနှစ်ခုဟာတူညီတဲ့ဗျာဒိတ်ကိုပဲရည်ညွှန်းနေတာကိုကျွန်တော်တို့နားလည်နိုင်ပါတယ် 확인할 수가 있습니다.
မိမိတီးကိုလဲလာတိုင်းပေးတတ်၏အရွက်တီလည်းလူအမျိုးမျိုးတို့၏အနာရောဂါငြင်းဆန်မှုဖြစ်၏အခန်းငယ်3နောက်တစ်ဖန်ကျိန်ကြီးပေးတစ်စုံတစ်ခုမျှမရှိထိုမျိုး၌ဖျားသခင်၏တိုးတငယ်၏ပလင်တော်ရှိ၏ဖျားသခင်၏ကျုံတို့သည်ဖျားကုတ်ကိုပြကြလိမ့်မည်မျက်နှာတော်ကိုမြင်ရ၍သူတို့နှစ်ဖူး၌လည်းနာမတော်ရေးထားလျက်ရှိလိမ့်မည်ထိုမျိုး၌ညမရှိရစီမီကိုအလိုမရှိနေ၏အယောင်ကိုလည်းအလိုမရှိအကြောင်းမူကားထာဝရရှင်ဖျားသခင်သည်သူတို့၌ရောင်ကြီးတော်ကိုလွတ်တော်မူ၍သူတို့သည်ကဘာအဆက်ဆက်စိုးစံရကြလက်တံဒီနေရာမှာသူတို့ဆိုတာဘယ်သူတွေပါလဲသူတို့ဟာတခြားစိတ်ထားတဲ့ရေကိုတောက်သုံးတဲ့သူတွေပါလားသူတို့ဟာအယ်ကာလိုင်းရေကိုတောက်သုံးတဲ့သူတွေဖြစ်ပါသလားမဟုတ်ပါဘူးသူတို့ဟာအသက်ရေကိုတောက်သုံးတဲ့သူတွေဖြစ်ပါတယ်အသက်ရေကိုတောက်သုံးတဲ့သူတွေဟာကောင်းကင်မှာကဘာအဆက်ဆက်စိုးစံရလိမ့်မယ်လို့ပြောထားပါတယ်ဂျေရုရှလင်ကောင်းကင်အမေကိုယုံကြည်တဲ့ကောင်းကင်သားသမီးတွေဟာကောင်းကင်နိုင်ငံမှာကဘာအဆက်ဆက်စိုးစံနိုင်တဲ့အရေးချင်းအခွင့်အာဏာနဲ့ဂရုတော်ကိုရရှိခဲ့ကြတဲ့သူတွေပဲဖြစ်ပါတယ်အခန်းငယ်6ကောင်းကင်တမန်ကလည်းဤစကားသည်တစ္ဆာစကားဟုတ်မှန်သောစကားဖြစ်၏ 참된지라 ပရောဖက်တို့၏ဝိညာဉ်ကိုအစိုးရသောထာဝရရှင်ဘုရားသခင်သည်ကာလမကြာမမြင့်မီဖြစ်ရမည်အမှုအရာများကိုမိမိကျွန်တော်အားပြစေခြင်းကကောင်းကင်တမန်တော်ကိုဆွေးလွတ်တော်မူပြီးဒီစကားဟာဘယ်တော့မှအလိမ်ညာမဟုတ်ဘူးဘုရားသခင်ကိုယ်တိုင်ကဒီစကားတွေဟာတစ္ဆာစကားဟုတ်မှန်တဲ့စကားဖြစ်တယ်ဒါကြောင့်မှတ်တမ်းတင်ထားရမယ်လို့မိန့်တော်မူခဲ့ပါတယ်ဘုရားသခင်ကသူပြောတဲ့အရာအလုံးဟာအမှန်တကယ်ပြည့်စုံမှာဖြစ်ပြီးသူ့ရဲ့နှုတ်ကပတ်တွေကတစ္ဆာစကားဟုတ်မှန်တဲ့စကားဖြစ်တယ်လို့တရားဝင်ကြီးညာတော်မူခဲ့ပါတယ်မိသားစုတွေအားလုံးခိုင်မာတဲ့ယုံကြည်ခြင်းနဲ့အတူအမှန်တရားထဲမှာတည်မြဲနေကြမယ်လို့ကျွန်တော်အတွေ့အမြတ်မျှော်လင့်ပါတယ်။ကောင်းတဲ့အသည့်တွေအများကြီးသိချင်းအပြင်ကောင်းကင်အဖေနဲ့အမေကိုဘုန်းတော်ပေးနိုင်တဲ့ဇေယုံသားသမီးတွေဖြစ်ကြပါစို့။ဒီလောက်နဲ့ဒီနေ့တရားဒေသနာကိုအဆုံးသတ်လိုက်ပါမယ်။ကျေးဇူးတင်ပါတယ်။